ฮ้อนี่จาဖြစ်တယ်ကုနာလာဇာလို့ခေါ်တယ်ကုနာလာငှက်မင်းကြီးကနေပြီးတော့ပုံနာဒုက္ခလို့ခေါ်တဲ့အိုးအောင်းမြတ်တငယ်ချင်းကိုသူ့နေမကောင်းစဉ်အခါတုန်းကသူ့ကိုပြုစုနေတဲ့အမျိုးသမီးတွေကသူ့ကိုပြစ်ထားခဲ့ပြီးတော့သူကြားမှလာတဲ့အခါကျတော့ဒီအမျိုးသမီးတွေသူ့ကိုပြန်လဲပြီးတော့လာရောက်တဲ့အကြောင်းတွေကိုအမျိုးသမီးတွေရဲ့အားနည်းချက်အကြောင်းတွေကိုကုနာလာငှက်ကြီးကတခါတည်းဒီတံပုံနာမူခလို့ခေါ်တဲ့ပုံနာမူခလို့ခေါ်တဲ့အိုးအောင်းငှက်မင်းကိုအမျိုးသမီးတွေရဲ့အားနည်းချက်တွေကိုဟောပြတယ်အဲ့ဒီဟောပြသလိုပဲတချိန်ခါတော့ကကုလနာငှက်မင်းကြီးဟောပြတဲ့စကားများကိုဘုရားရှင်ကသူကိုယ်တိုင်အတွေ့အကြုံတွေရချက်သားရတို့တဲ့ရှေ့တော့ကဗာရဏသီပြည်မှာဘကလို့ခေါ်တဲ့မင်းတရားနဲ့အညီဘင်းတပါးရှိတယ်တရားနဲ့အညီအုပ်ချုပ်တဲ့မင်းတပါးရှိတယ်အဲ့ဒီဗာရဏသီရဲ့အရှိတကားလို့ခေါ်တဲ့မြို့ရဲ့အရှိတကားမှာဆင်းသားတယောက်အဲ့ဒီဆင်းသားအိမ်မှာပင်စပါပီလို့ခေါ်တဲ့အမျိုးသမီးတယောက်ရှိတယ်တဲ့သမီးလေးတယောက်ရှိတယ်ဒီပင်စပါပီဆိုတဲ့အမျိုးသမီးလေးတယောက်ဟာအမတန်ဆင်းရဲတယ်ရှေ့ဘဝတုန်းကသူ့ရဲ့အတိတ်ဘဝတုန်းကအမတန်ဆင်းရဲတဲ့အတွက်ကြောင့် तू ကဘာလို့ ਆ လဲဆိုရင်မြေကြီးတွေခွာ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 ပြီးတော့သူ့ရဲ့အိမ်ကြီးကိုအိန္ဒိယကလားတွေထုံးစံအတိုင်းပေါ့အိန္ဒိယလူမျိုးတွေထုံးစံအတိုင်းမြေကြီးတွေနဲ့အဲ့ဒီအိမ်တွေကိုလိုက်ပြီးတော့ပို့ပြီးတော့အခုခေတ်မှာဗီလမြေနဲ့မာဆလာနဲ့အိမ်နိုင်ရန်တွေပြုတ်ပြန်သလိုရှင်းတော့ကတော့အဲ့ဒီလိုပဲမြေတွေကိုအိမ်နိုင်ရန်တွေနဲ့လိမ့်ကြံရတဲ့အလုပ်တလုပ်လုပ်တယ်လုပ်တဲ့အခါကျတော့ရှင်ပိစေကဗုဒ္ဓတစ်ပါးကသူသတင်းသုံးနေတဲ့လိုင်းကူကူမိုးတွေမယိုအောင်လို့ဆိုပြီးတော့အဲ့ဒီမြေတွေလိမ့်ကြံဖို့ရန်အတွက်ဘယ်လိုစဉ်းစားလဲလဲဆိုဒီမြေကြီးကိုဘယ်မှာသွားပြီးတော့အလူခံရရင်ကောင်းမလဲဆိုပြီးတော့အဲ့ဒီမြေကြီးအလူခံရမယ့်နေရာကိုကြည့်လိုက်တော့ခါကြတော့အဲ့ဒီဗာရဏသီပြည်ဗာရဏသီပြည်မှာတွေ့တယ်ဗာရဏသီပြည်ဆိုတာတန်ခါးနေပါလေယုံတပိတ်လက်ဆွဲပြီးတော့အဲ့ဒီဗာရဏသီပြည်ကိုဝင်ပြီးတော့အဲ့ဒီခုနပြောတဲ့သရုတ်သမီးရဲ့အနီးနားနားမှာဒီဆုံးခံရလိုက်တယ်ဆုံးခံရလိုက်တော့အဲ့ဒီပင်စပါပြီးဖြစ်လာမယ့်အမျိုးသမီးလေးကမျက်စောင်းထိုးကြည့်တယ်အဲ့ဒီရဟန်းကိုမြန်ဆောင်ထိုးကြည့်ပြီးတော့တပိတ်နဲ့မတ်တပ်ရနေတဲ့ဒီပိစေကဗုဒ္ဓအောင်ပြင်လိုက်တဲ့ခါကျတော့ဒီယဟန်ကဒေါသနဲ့ထွက်ပြီးတော့အိုးဒီယဟန်နေရာမြေကြီးလည်းပဲလာတောင်းနေတာပဲမြေကြီးလည်းပဲလာလူခံနေတာပဲဆိုပြီးတော့အဲ့ဒီလိုဒေါသစိတ်နဲ့သူမျက်လုံးကိုသူကြည့်လိုက်တယ်မျက်လုံးနဲ့သူမြန်ဆောင်ထိုးကြည့်လိုက်ပြီးတော့မလူဘောလေးစိတ်ထဲမှာဒါနဲ့အဲ့ဒီလိုပဲဒီရှင်ပိစေကဗုဒ္ဓအားလည်းမလူမရှင်းမကြွဘူးအဲ့ဒီနေရာမကြွတဲ့ခါကျတော့နောက်တစ်ခါရှင်ပိစေကဗုဒ္ဓရဲ့တည်ငြိမ်တဲ့သဘောထားကိုကြည့်ပြီးတော့မတုံမလုံးယက်နေတာကိုကြည့်တော့ဒီဟန်ကတော့မလူရင်ကြွမှာမဟုတ်ဘူးဆိုပြီးတော့အဲ့ဒီမှာသူစီညိုတဲ့စိတ်ဖြစ်ပြီးတော့ရှင်ဖျားတဲ့ဘာမြန်လို့ရှိလို့လဲမြေရမရသေးဘူးလားဖျားဆိုတော့မရသေးပါဘူးဆိုတော့ကဲကောင်းပြီအဲ့လိုဆိုရင်ရှင်ဖျားမြေကြီးလူလူရှိတယ်ဆိုရင်လည်းမြေကြီးတပိတော့လူလိုက်ပါမယ်ဖျားဆိုပြီးတော့အဲ့ဒီမြေဆိုင်ငယ်ကြီးကိုတပိတ်ထဲထည့်လူလိုက်အဲ့ရှင်ပိစေကဗုဒ္ဓလည်းဒီမြေစိမ်းနဲ့မြေဆိုင်ကိုအလှခံပြီးတော့သူနေတဲ့နိုင်ကူကိုလိမ့်ကြံတယ်ဒီအမျိုးသမီးကမကြမြင့်ပြီးရအဲ့ဒီဘဝကသေဆုံးသွားပြီးတော့အဲ့ဒီဆင်းရဲသမားလေးဘဝကသေဆုံးသွားပြီးတော့အဲ့ဒီဗာရဏသီမြို့ရဲ့မနီမဝေမြို့ပြင်ပေါ်အဲ့ဒီမြို့ပြင်တကားမှာရှိနေရွာရွာမှာဆင်းရဲသားမိသားစုအိမ်မှာသွားပြီးတော့ပရိသတ်နဲ့နေတယ်ဒီမျိုးသမီးလေးဆင်းလာလွန်ပြီးတော့ဒီမိဘဖွားပြီးတော့မြေဆိုင်လှူတဲ့ကုသိုလ်ကြောင့်เนาะအဲ့ဒီအမြေဆိုင်လှူတဲ့ဒီကုသိုလ်ကောင်းမှုကြောင့်အဲ့ဒီအမျိုးသမီးလေးဟာသူ့ရဲ့အကိုကိုရီးယားထိလိုက်လို့ရှင်ဘယ်ပုဂ္ဂိုလ်မှမလွတ်တမ်းဖန်ဆင်းနိုင်တဲ့ဖန်ဆွဲနိုင်တဲ့ဒါကြတဲ့ထိလို့ရှင်ဒီအတွေ့အထိရဲ့အရာသာကိုဘယ်သူမှဒီပြောမယ်ဆိုလို့ရှင်မခံနိုင်တော့အောင်အတွေ့အထိနူးညံ့တဲ့ဒီအမျိုးသမီးလေးဖြစ်သွားတယ်။ဘာလို့လဲဆိုတော့သူကမြေဆိုင်ခဲကိုလှူခဲ့လို့အမျက်ထွက်ပြီးတော့ကြည့်တဲ့အတွက်ကြောင့်ရှင်ပိစေကဗုဒ္ဓကိုအမျက်ထွက်တဲ့မျက်လုံးနဲ့ကြည့်တဲ့အတွက်ကြောင့်ဂရဝင်းကြီးကလည်းပုံစောနန်းနဲ့ခြေရည်လက်တွေကလည်းပုံစောနန်းနဲ့မျက်စိနဲ့နှာခေါင်းကလည်းကြည့်လို့မကောင်းဘူးเนาะ
นาฬิกาดีเซมลาอุบะไอ้เอ็งงางามอยู่จิไลเมซุลุชิงฉีและกระด้วนမျက်စိနှာခေါင်းနဲ့အဆင်းလို့ခေါ်တဲ့အဲ့ဒီ၅မျိုးလုံးဟာတရေတပည့်ဘီလူးနဲ့တူတဲ့အတွက်ကြောင့်အဆင်းနေမလှတဲ့အတွက်ကြောင့်အဲ့ဒီမျိုးသမီးကိုပင်စပါပြီတဲ့ရုံမာတဲ့ဒါမှမဟုတ်လို့ရှင်မကောင်းတဲ့ပုဂ္ဂိုလ်မကောင်းတဲ့အမျိုး၅မျိုးပါတဲ့အမျိုးသမီးဆိုပြီးပင်စပါပြီဆိုပြီးခေါ်ကြတယ်ပင်စပါပြီဆိုတာသူ့မှာအချက်လက်အင်္ဂါ၅မျိုးခြေဘက်ကိုခြေရောက်ကြည့်လဲပဲအဲကြည့်မကောင်းဘူးလက်ကြီးလက်ကြီးမကောင်းဘူးခရွေးနေရလဲအနံ့မကောင်းဘူးမျက်လုံးကြီးလက်ဆွေးဆွေးနှာခေါင်းကြီးလည်းပဲကောက်ကောက်အမတန်ရုပ်ဆိုးတယ်ဘလူးနဲ့တူတဲ့အဲ့ဒီအမျိုးသမီးဖြစ်သွားတယ်သို့တော့ဒီအမျိုးသမီးလေးတနေ့ကြီးလာတဲ့အခါကျတော့အဲ့ဒီဗာနသီပြည်မှာရှိနေတဲ့ဘရင်ကတိုင်းငံလက်လဲပြီးတော့မထင်မရှားအသွင်နဲ့တိုင်းငံလက်လဲဒီမျိုးတွေစုံစမ်းမယ်ဆိုပြီးတော့အဲ့ဒီတောရွာလေးကိုရောက်သွားတယ်ရောက်သွားတဲ့အခါကျတော့ပင်စပါပြီးအမျိုးသမီးကလည်းအရွယ်ရောက်နေတဲ့အချိန်ကမှအဲ့ဒီရွာမှာရှိနေတဲ့လူငယ်လေးတွေနဲ့ပေါ့လေလူငယ်လူရွယ်ပေါ့တင်းနေကြရွယ်လို့ခေါ်မှာပေါ့အသက်36အရွယ်မှာအဲ့လိုကစားကြတဲ့ခါကျတော့တခါတည်းရှင်မင်းလာလိုက်တဲ့ခါမှာရှင်မင်းကလည်းမသိမသာလာတဲ့ခါကျတော့အဲ့ဒီရှင်မင်းလက်ကိုအဲ့ဒီအမျိုးသမီးတို့ခေါ်တဲ့ကလေးမလေးကသွားပြီးတော့ကင်မိကင်မိတဲ့ခါကျတော့အဲ့ဒီရှင်မင်းကပင်စပါပြီးရဲ့လက်နဲ့ထိလိုက်တာနဲ့တပြိုင်နဲ့တခါတည်းသူ့ရဲ့ဒီခန္ဓာကိုယ်တစ်ခုလုံးကစိတ်ပြီးတော့တခါတည်းဘလို့ပြတ်ပြီးတော့စိတ်ထဲမှာနိုင်ရဲ့အတွေ့အထိတွေ့ရသလိုပဲတခါလေတုံလှုပ်ပြီးတော့ဒီပင်စပါပြီးရဲ့အတွေ့ကိုပဲတခါလေတွေ့ချင်နေတဲ့အဲ့ဒီမှာစွဲလန်းပြီးတော့ဒီအတွေ့ကိုဖြစ်သွားတယ်။သို့တော့ပင်စပါပြီးရဲ့ရုပ်ရည်ကတော့အမတန်မှရုပ်ရည်ကဘလူးသဖက်နဲ့တူတဲ့ရုပ်ရည်ဖြစ်တဲ့အတွက်ကြောင့်သူ့မေးတဲ့ဒီကလေးကိုမင်းဘလူးသမီးလဲလို့မေးတဲ့ခါကျတော့ဒီရွာထဲမှာနေတဲ့ဆဲသားရဲ့သမီးပါပဲ။ဒါပေမဲ့မင်းမှာအိမ်တော်ရှိသလားမရှိပါဘူး။ဒါဖြင့်မင်းကငါအိမ်တော်ပြုမယ်ငါမင်းအိမ်အောင်ပြုမယ်မင်းမိဘတွေကိုသွားပြီးတော့ခွင့်တောင်းဆိုတော့ तू ကမိဘတွေထံသွားပြီးတော့မိဘတွေကိုသွားပြောတယ်ကျမကတော့အဲ့ဒီယောက်ျားတစ်ယောက်ကမြင်လို့ကျမကိုလိုချင်တယ်လို့ပြောတယ်အမေတို့ဖေတို့အဲ့တော့မေးတယ်ပြောတဲ့အခါကျတော့မိဘတွေကပြောတယ်ကဲမင်းကြိုက်တယ်ဆိုလို့ရှိရင်လည်းဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေဆင်းရဲတာဖြစ်အောင်တော့ငါတို့ပေးရမယ်ကွာဆိုပြီးတော့ခွင့်ပြုလိုက်တယ်ခွင့်ပြုလိုက်တဲ့အခါကျတော့သူ့ရဲ့မိဘတွေခွင့်ပြုတယ်ကြားတဲ့အခါကျတော့အဲ့ဒီရှင်မင်းကလည်းဒီရှင်မင်းမမသိအောင်ရုပ်ဖြက်ပြီးတော့သွားတဲ့အတွက်ကြောင့်တိုင်းကလက်လက်ပြောအဲ့ဒီပင်စပါပြီးတို့ရဲ့အိမ်ကိုရောက်သွားတယ်။ပင်စပါပြီးအိမ်ရောက်သွားတဲ့ခါကျတော့ပင်စပါပြီးရဲ့မိဘတွေကလည်းသဘောတူချိန်တဲ့ခါကျတော့သူ့သမီးနဲ့ပေးစားတဲ့သဘောမျိုးပေါ့လေသဘောတူညီတယ်။ဒါနဲ့အဲ့ဒီပင်စပါပြီးတို့ရဲ့အိမ်မှာရှင်မင်းကတိုင်းကလက်လက်ရင်ပင်စပါပြီးရဲ့အတွေ့အထိကိုစွဲလန်းပြီးတော့သူကညဆိုလို့ရှိရင်အဲ့ဒီပင်စပါပြီးတို့အိမ်မှာအိပ်တယ်မနေ့ဆိုလို့ရှိရင်အစောကြီးထပြီးတော့နန်းတော်ကိုပြန်တယ်ဒီလိုပဲမထေမရှားသောအသွင်နဲ့သူအဲ့ဒီလိုပင်စပါပြီးတော့အိမ်မှာညကိုသွားလိုက်မနေ့ပြန်လာလိုက်အဲ့လိုတခါတည်းသူအချားမိဖုရားဒီပေါ်မှာလည်းသူဆွဲလမ်းမှုမရှိဘဲနဲ့ပင်စပါပြီးပေါ်ဆွဲလမ်းနေတယ်ဆွဲလမ်းနေတဲ့အခါကျတော့သူဘလို့စဉ်းစားလဲစဉ်းစားတဲ့အခါကျတော့တနေ့သောအခါမှာအဲ့ဒီပင်စပါပြီးရဲ့အဖေကသွေးဝမ်းယောဂဖြစ်တယ်သွေးဝမ်းကြတဲ့ယောဂဖြစ်တဲ့အခါကျတော့ဒီသွေးဝမ်းကြတဲ့ယောဂကိုနွားနို့နဲ့ထောပတ်နဲ့ပြားသကာနဲ့ရောစက်ထားတဲ့ကနာနို့လို့ခေါ်တဲ့အဲ့ဒီထမင်းကိုစားမှဆေးကိုစားမှသက်သာမှဖြစ်တယ်နွားနို့ရဲ့ထောပတ်ရဲ့ပြားသကာရဲ့ခုပြောမယ်ဆိုရင်တော့စတုမတုလို့ပေါ့သို့တော်လည်းပဲ तू ကနို့ကနာပါပဲအဲ့ဒီနို့ကနာဆိုတဲ့ဆေးကိုစားမှဒီသွေးကြတဲ့ယောဂသွေးဝမ်းယောဂပြောင်းမယ်ဆိုတာကိုသိတဲ့အခါကျတော့သူတို့မိသားစုတွေတိုင်ပင်ကြတယ်အဲ့တော့သမီးတို့ကတော့ဆင်းရဲတဲ့အတွက်ကြောင့်ဒီနုကနာကြီးစားဖို့ဆိုတာအမတန်ချမ်းသာတဲ့ပုံစံဒီမှာစားနိုင်တာဒါကြောင့်မလို့မင်းရဲ့ယောက်ျားကတော့ဒီနုကနာကြီးကိုနုကနာစည်းလူမြန်ယူဆောင်ပေးနိုင်တဲ့ပုံစံမြန်မဖြစ်သင့်ဘူးလားမင်းမေးကြည့်ပါဦးလို့ပြောတဲ့ခါကျတော့သမီးလောက်တဲ့လူကညအဲ့ဒီရှင်မင်းတစ်ဖြစ်လဲမရောမလဲနဲ့ဒီရှင်မင်းမထင်မရှားပုံစံသူ့ယောက်ျားပြန်လာတဲ့အခါကျတော့သူ့ယောက်ျားကိုမေးတယ်ပင်စပါဗျာကျမရဲ့အဖေဟာအဲ့လိုဆင်းရဲတယ်ကျမတို့ကဆင်းရဲတဲ့တွေကြောင့်အဖေကလည်းသွေးဝမ်းယောဂါတွေဖြစ်နေတယ်ဒါလေးကိုစားမှဒါလေးစားရမှသက်သာမှဖြစ်တယ်ဆိုတာအကြောင်းကိုသူကစိတ်ထဲမှာနှလုံးမသားမယားနဲ့မျက်နှာတွေဖြစ်နေတဲ့ခါကျတော့အဲ့ဒီသူ့ရဲ့ရှင်မင်းဖြစ်တဲ့မယောင်ဒီမထင်မရှားသောအသွင်နဲ့လာတဲ့ယောက်ျားကမေးတယ်ရှင်မဘာလို့မျက်နှာမသားမယားဖြစ်နေတာလဲဒီလိုဒီလိုပဲအဖေကနေမကောင်းဘူးအဖေကနေမကောင်းတဲ့အခါကျတော့
ดีตัววายโยการิဖြစ်နေတာကဒီပြားရီတို့နွားနို့တို့ထောဘတ်တို့နဲ့ရောထားတဲ့စေးစားမှပြောင်းမယ်ဒီစေးကိုမရလို့စိတ်ထဲမှာစိတ်မကောင်းဖြစ်နေဆိုတော့ဒါမှမဘူးနဲ့ဒါငါတောင်းဝင်ယူပြီးတော့ပေးမယ်ဆိုပြီးတော့တခါတည်းရှင်ပြန်ကမနေ့ကကျတော့နန်းတော်ထဲပြန်သွားပြီးနန်းတော်ထဲမှာရှိနေတဲ့သူရဲ့စပေါ်မှုတွေဘာတွေကိုအဲ့လိုချက်ခိုင်းတယ်ချက်ခိုင်းပြီးတော့ဒီသူကနောက်ဆုံးသူဘလို့တွက်လိုက်လဲဆိုတော့ပြန်စားပါပြီးပြန်စားပါပြီးကိုသူနန်းတော်ထဲကိုခေါ်သွားလို့ရှိရင်လေအလုံးဒီပြောကြလိမ့်မယ်တရေသဖက်ကြီးကိုနန်းတော်ထဲခေါ်လာတယ်ဒီတရေသဖက်နဲ့တူတဲ့အယုတ်ဆိုးတဲ့တဆေမတရေမကြီးဘလူးမကြီးကိုငါတို့ခေါ်လာတယ်ဆိုတော့ငါ့ကိုကဲရနိုင်တယ်ဒါကြောင့်ဒီအမျိုးသမီးကိုတမျိုးလုံးကဒီအမျိုးသမီးရဲ့အတွေ့အထိတွေကိုตายရတဲ့ပုံကိုလက်မလွတ်တမ်းမလက်မလွတ်ချင်တဲ့ပုံကိုများယောက်ျားတိုင်းဟာဒီပင်စပါပြီးရဲ့အတွေ့အထိကိုခံလိုက်လို့ရှိရင်မခံခံနိုင်စွမ်းမရှိတဲ့ပုံကိုတွေများသိအောင်ဆိုပြီးတော့အလုံးမပဲဆိုပြီးတော့ကြံပြီးတော့ကဲဒီလိုဆိုရင်တော့ကောင်းပြီဆိုပြီးတော့သူကမြို့ထဲမှာနေတဲ့ပုံကိုတွေကိုအဲဒီဟိုအကဲရဲ့လဲလွတ်အောင်ဆိုပြီးတော့သူကအဲဒီလိုနန်းတော်ထဲသွားနန်းတော်ထဲသွားပြီးတော့စပုံမှုတွေကိုအဲဒီကနဆေးပေါ့အဲ့ဒီဆေးကိုဖော်ချက်ခိုင်းတယ်ဖော်ချက်ခိုင်းပြီးတော့တခုကိုတော့အဲ့ဒီဆေးလို့ခေါ်တဲ့ဒီနွားနို့ရဲ့ထောပတ်ရဲ့တင်းလဲရဲ့ပါနေတဲ့ကနာနို့ကနာနို့ပေါ့အဲ့ဒီကနာနို့ဆေးလေးကိုသူကထုတ်လိုက်တယ်ဖဲ့ရွက်နဲ့ထုတ်ခိုင်းတယ်နောက်တခုကိုတော့ရှင်ပင်သူအမြဲတမ်းလွတ်တော်တက်ပြီးမနဲ့မိုးလင်းလို့လွတ်တော်တက်ပြီးဆိုလို့ရှိရင်အဲ့ဒီသူ့ရဲ့အုတ်ဆောင်လို့ခေါ်တဲ့ဒီဗရမယဗရမယအုတ်ဆောင်ကျင်လို့ခေါ်တဲ့အဲဒီဗရမယအုတ်ဆောင်ထဲမှာထိုးထားတဲ့ဗရမယအုတ်ဆောင်ကျင်လေးဇရိုးလေးပေါ့တနည်းအားဖြင့်အဲဒီဇရိုးလေးကိုသူကထုတ်ပြီးတော့ဖိရက်နဲ့ထုတ်ပြီးတော့သူကယူသွားတယ်ညသွားတဲ့အခါကျတော့အဲ့လိုယူသွားပြီးတော့ပင်စပါပြီးပြောတယ်မိမကြီးခုဒီအထုတ်နှစ်ထုတ်ထဲမှာဒီအထုတ်ကတော့ဒီနေ့စားနောက်တစ်ထုတ်ကတော့ဒီနေ့မစားနဲ့ဟိုနောက်ပြန်နှစ်ပြန်ကြမှာစားဒီထုတ်ကတော့နှစ်ပြန်အတွက်ထားလိုက်ဆိုပြီးတော့ဒီလိုပြောတယ်ပြောတဲ့အခါကျတော့အဲ့ဒီလိုသူယောက်ျားပြောတဲ့အတိုင်းပဲဗရမအထုတ်ကိုဖြည်လိုက်တဲ့ခါကျတော့နုကနာဇွန်နေဖြစ်နေတယ်နုကနာတွေကိုစားလိုက်တယ်နုကနာစားလိုက်ရောနောက်နေ့မရောက်သေးဘူးနောက်နေ့မနေ့မိုးလင်းတဲ့ခါကျတော့ရှင်ပြန်လောက်တဲ့ပုဂ္ဂိုလ်ကအဲ့လိုအထုတ်နှစ်ထုတ်ထားခဲ့ပြီးတော့ပြင်စားပါပြီးအိမ်မှာထားခဲ့ပြီးတော့နောက်နေ့ကျတော့တခါလဲဘာလို့လဲဆိုတော့ရှင်ပြန်ကမျက်နှာအသစ်ပြီးတော့ဓာတ်တော်ထဲပြန်သွားပြီးမျက်နှာအသစ်ပြီးတဲ့ခါမှာရှင်ပြန်ကမေးတယ်သူအမတ်တွေကိုဟေးငါ့ရဲ့အိုးရှောင်းစတို့အုတ်ဆောင်ကျင်လို့ခေါ်တဲ့စတို့ယူခဲ့ကြဆိုတော့ရှာတာမတွေ့ဘူးဒီအုတ်ဆောင်စတို့ရှာလို့မတွေ့ဘူးရှာလို့မတွေ့တဲ့ခါကျတော့အတခါတဲ့နန်းတော်မှာရှိနေတဲ့ဝန်ထမ်းတွေကိုရှာခိုင်းတယ်အကုန်လုံးရှာအကုန်လုံးနန်းတော်မှာရှိနေတဲ့ဝန်ထမ်းတွေလည်းအကုန်ရှာရှာလို့ဘလို့မှမတွေ့ဘူးဒါဖြင့်နောက်ဆုံးတော့တိုင်းပြည်မှာရှိနေတဲ့ပုံကိုယ်တွေရဲ့အိမ်အကုန်လုံးရှာခါတဲ့အချင်းရှာခိုင်းလိုက်တယ်ခါတဲ့ဘလောက်တော့ရှာခိုင်းလဲဆိုရင်မြို့တွင်းမြို့ပင်မှာနေနေတဲ့ပုံကိုယ်တွေရဲ့နောက်ဆုံးသမင်းတို့ကအစားရှာပါဆိုပြီးတော့အဲ့ဒီလိုသူကိုယ်တိုင်ဖွက်ထားတဲ့ခါကျတော့သူကအဲ့ဒီလိုရှာခိုင်းတဲ့ခါကျတော့ရှာလိုက်တော့နောက်ပင်စားပါပြီးတော့အိမ်မှာအဲ့ဒီဖက်နဲ့ထုတ်ထားတဲ့သမင်းတို့နဲ့ထုတ်ထားတဲ့အထုတ်ထဲမှာဗရမယအုတ်ဆောင်တွေ့တယ်တွေ့တဲ့ခါကျတော့ပင်စားပါပြီးကိုခေါ်လာပေါ့ကဲလာခဲ့သခိုးတော်မိပြီအချားဘသူမှမယူမေးသခိုးမိပြီဆိုတဲ့ခါကျတော့ပင်စားပါပြီးတော့ပြောတယ်ပင်စားပါပြီးရဲ့အမေဖေးတွေကဒါမင်းတို့ဒီဒါရှင်မင်းရဲ့ပစ္စည်းတွေဖြစ်တယ်မင်းတို့ခိုးထားတာလားမေးတော့သူတို့ကပြောတယ်ကျွန်တော်တို့လည်းမခိုးဘူးတဲ့အဲမခိုးမနဲ့ဘာလို့ဒီအိမ်ရောက်လာသလဲတဲ့ကျွန်တော်တို့အခြားလူတယောက်ယူလာတာပဲဖြစ်မယ်ကျွန်တော်တို့တော့မယူဆိုတော့ဘယ်သူယူဆောင်ခဲ့တာလဲလေမြို့တော့ကျွန်တော်ရဲ့တမက်ကျွန်တော်ရဲ့သမီးရဲ့ယောက်ျားကျွန်တော်တမက်ယူခဲ့တာပဲဒါပြင်မင်းတမက်ဘယ်မှာလဲလို့မြို့တော့ကျွန်တော်တို့ကတော့မသိဘူးကျွန်တော်တမက်ကဘယ်မှာနေမှလည်းမသိဘူးကျွန်တော်သမီးပဲသိမှာပဲဆိုတော့အဲ့ဒီပင်စားပါပြီကိုမေးတယ်ပင်စားပါပြီမေးပင်စားပါပြီသမီးနေယောက်ျားဒီအထုတ်တွေယူခဲ့တာနေယောက်ျားဘယ်မှာနေလဲဘယ်သူတို့နာမည်ဘယ်လိုလဲဆိုတော့မေးလိုက်တဲ့ခါကျတော့ကျမတော့သိတယ်ဒီကျမရဲ့လင်ကိုတော့ကျမသိတယ်เนาะတကယ်လို့များဒီမိဘတွေကပြောတယ်ငါတို့နေယောက်ျားဘယ်မှာရှိတယ်မသိဘူးဆိုလို့ရှိရင်တော့ငါတို့အသက်သေကြတယ်ပဲဆိုတော့အဲ့လိုဆိုတဲ့ခါမှာပင်စားပါဘီကအဖေတို့မပူပါနဲ့အမေတို့မပူပါနဲ့ကျမယောက်ျားဟာမနေ့ပိုင်းတော့မလာတော့ဘူးညပိုင်းဆိုရင်ကျမယောက်ျားကျမအိမ်မှာလာလာပြီးတော့ကျမနဲ့ပြောပါလေအိတ်တယ်ဒါကြောင့်မလို့ညသူလာတဲ့အခါမှာကျမမေးပါမယ်ဆိုပြီးတော့အဲ့ဒီလိုသူကမလုပ်နိုင်လဲလို့ဆိုတော့အဲ့ဒီလိုပြောလိုက်တယ်ပြောလိုက်တဲ့အခါကျတော့သူအဲ့ဒီအဖေကပြောလိုက်တာပေါ့လေ
โอ้ญาญามาลาเรญาญามาลาเรญาญามาลาเรด้วยจังจม้ายอกจาญาญามาลาเรด้วยจังจม้ายอกจาบะสุมาတော့မသိပေမဲ့จม้ายอกจาရဲ့ညမှာလာတဲ့အချိန်ခါမှာ तू อ่ะยุคโซล่ายุคโชดราจม้าไม่ติดบะติบวยวาโลไม่ติดจม้าตีดาตะคูတော့ရှိတယ် तू လက်ကိုကင်လာလို့ရှင်ဒါจม้ายอกจาပဲဆိုတာจม้าตีနိုင်တယ်လို့ပြောတဲ့ခါကျတော့အာရှင်မင်းကိုအဲ့ဒီမဲမှုတန်းနေရာပြောင်းချတယ်ရှင်ဘုရားအရှင်မင်းကြီးဘုရားတဲ့အဲ့ဒီအမျိုးသမီးအိမ်မှာတော့တွေ့တာပင်စားပါပြီအိမ်မှာတော့တွေ့တယ်ဒီအမျိုးသမီးကသူ့ယောက်ျားဟာညံ့ညမ်းမှသူ့အိမ်ကိုလာတဲ့အတွက်ကြောင့်ရုပ်ဆင်းတော့ဘယ်သူမှလို့သူမမှတ်မိပြင်မဲ့လို့သူ့လက်ကိုကင်လိုက်လို့ရှိရင်သူ့ယောက်ျားမှသူသိပါတယ်ဘုရားလို့ဒီလိုရှာတော့ကဲအဲ့လိုဆိုလို့ရှိရင်တိုင်းပြည်မှာရှိနေတဲ့ယောက်ျားတွေစီဝေးနန်းတော်ထဲမှာစီဝေးပြီးတော့နိုင်ရင်မြန်မာမှာတခါတည်းတင့်တယ်ကလကာလို့ခေါ်တဲ့ဒီကလကာဒီကာထာပင်စားပါပြီကိုအလဲဓမ္မထည့်ထားအဲ့ဒီမှာလက်တစ်ပေါက်ပဲလက်လေးရှူနိုင်တဲ့အပေါက်တစ်ပေါက်ပဲဖွင့်ပြီးတော့လူလည်းမမြင်ရအောင်ပေါ့ပင်စားပါပြီကိုမြင်လို့ရှိရင်လူတွေကကြောက်လန့်ပြီးတော့ဖြစ်သွားမှာကြောက်လို့တခါတည်းအဲ့ဒီလိုကြောက်လန့်မှာကြောက်လို့ပင်စားပါပြီကိုတခါတည်းညမှာခေါ်ပြီးတော့အဲ့ဒီလိုသူ့ကိုတခါတည်းနိုင်ရင်ပြန်မှာအကုန်လုံးတခါတည်းပိတ်ပြီးတော့တခါတည်းဟိုပြောမယ်ဆိုရင်မဲယုံမဲဆောင်တယ်လို့ပေါ့အဲ့ဒီလိုတခါတည်းအဲ့ဒီတင်းနေကလကာလေးနဲ့အကုန်လုံးအလုံးပိတ်ထားပြီးတော့အမျိုးသမီးအဲ့ဒီမှာထည့်ထားပြီးတော့ယောက်ျားတွေကအမျိုးသမီးရဲ့လက်ကိုအဲ့ဒီယောက်ျားတွေရဲ့လက်ကိုဒီတင်းနေကလကာလေးလက်တစ်ချောင်းသာထိုးထည့်ပေးရတယ်ထိုးထည့်ပေးလိုက်တဲ့ခါကျတော့အဲ့လိုထိုးထည့်တဲ့ခါစပြီးတော့ဘုသူတွေကထိုးထည့်လဲဆိုတော့အဲ့ဒီတိုင်းသူပြည်သားနမရှိနေတဲ့ယောက်ျားတွေထိုးထည့်ခိုင်းမြို့ထဲမှာနေတဲ့ပုဂ္ဂိုလ်တွေထိုးခိုင်းအဲ့ဒီအမျိုးသမီးရဲ့လက်နဲ့ယောက်ျားတွေရဲ့လက်ထိလိုက်တဲ့နေရာနဲ့အဲ့ဒီယောက်ျားတွေကစိတ်ထဲမှာချက်ချင်းဒီပင်စားပါပြီးရဲ့အတွေ့အထိကအမတန်နူးညံ့လွန်အားကြီးလို့ယောက်ျားတိုင်းယောက်ျားတိုင်းဟာတကားတဲ့မင်းကြီးမင်းသားကအဆုံးတကားတဲ့အိုးမင်းမြင့်မင်းသားသိရင်တော်ပြီမင်းမြင့်မင်းသားပေးရင်လည်းပေးပါစေဒီအမျိုးသမီးကိုငါတို့ယူမယ်ဆိုပြီးတော့သူတည်းကအဲ့လိုအကြီးအကျယ်အကြီးအကျယ်ဒီအတွေ့အထိကိုတာယာလွန်အားကြီးလို့ပင်စားပါပြီးရဲ့အတွေ့အထိကိုသိလို့အာရလုံးအကြည့်လို့ဟာသူယူမဲငါယူမဲဒီမျိုးသမီးကိုရရင်ဖြစ်အဲ့ဒီလိုတွေဖြစ်ကြတယ်ဒါပေမဲ့ရှင်ပြန်ကဘယ်သူမှခွင့်မပေးဘူးထွက်ထွက်သွားအကောင်လေးအကောင်လုံးသွားအကောင်လုံးတခါတည်းတင်ထုတ်အဲသွားတရားပြီးသွားတရားပြီးတရားအဲ့လိုပဲစီစဲလိုက်တာထိတဲ့လူတိုင်းထိတဲ့ပုံကိုယ်တိုင်းဟာမင်းကြီးမင်းသားတွေအဆုံးတခါတည်းအဲ့ဒီအမျိုးသမီးရဲ့ပင်စားပါပြီးရဲ့အတွေ့အထိလက်လေးနဲ့ထိလိုက်တာနဲ့တပြိုင်နက်အားလုံးဟာတခါတည်းမူးမေ့သလိုပဲတခါတည်းအတွေ့အထိကိုအယူတွေလို့ဖြစ်ကုန်ကြ။အာ तू ကထီချင်တယ်ငါကထီချင်တယ် तू ကဂိုင်းချင်တယ်ငါကဂိုင်းချင်အဲ့လိုဖြစ်တဲ့အခါမှာနောက်ဆုံးတော့ရှင်မင်းအမိတ်နဲ့ကဲမင်းတို့ဘယ်သူမှမလုပ်နေငါလည်းဒါပြင်ငါလည်းပဲထိုးကြည့်ဦးမယ်ဆိုပြီးတော့ထိုးကြည့်လိုက်တဲ့အခါမှာပစ္စပါပီးယအဲ့ဒီရှင်မင်းရဲ့လက်လက်ဂိုင်းလက်ဂိုင်းမျိုးဒါလည်းအကြီးကြီးအော်တယ်တခိုးမိပြီတခိုးမိပြီလို့ပြောလဲပြောလိုက်ကောရှင်မင်းဖြစ်နေတယ်။ရှင်မင်းဖြစ်တဲ့အခါကျတော့ရှင်မင်းလောက်တဲ့လူကဘာပြောလဲဆိုတော့အကုန်လုံးအဲ့ဒီမင်းကြီးမင်းသားအစဒီတိုင်းသူပြည်သားယောက်ျားတွေကိုပြောတယ်။ကဲမင်းတို့ဒီအမျိုးသမီးရဲ့လက်နဲ့ထိတဲ့အခါမှာမင်းတို့ဘလို့ခံစားရလဲ။ဘလို့ခံစားရလဲပြီးတော့ဟာပြောစရာမလိုလောက်အောင်ပေါ့လေ။ဒီရဲ့အတွေ့အထိကအမတန်တခါတည်းဟိုတုံလောက်သွားအောင်ဒီအမျိုးသမီးရဲ့အတွေ့အထိနဲ့တွေးလိုက်တာနဲ့လက်နဲ့ကင်ထိလိုက်တာနဲ့တပြိုင်နက်တခါတည်းအကျော်ပေါင်း9000လောက်ရှိဒီကျော်တွေကတခါတည်းစိတ်ပြီးတော့မူးမေ့ပြီးတော့ဒီကဲယူကျင်သလုံးတော်ဖြစ်သွားတဲ့အတွေ့အထိကအလောက်တော်မှနူးညံ့နေဆိုပြီးတော့ယောက်ျားကြီးရဲ့စိတ်ထဲမှာအတွေ့ကိုတာယာတဲ့စိတ်တွေဖြစ်ကြတယ်ဖြစ်တဲ့အခါကျတော့အေးဟုတ်တယ်မင်းတို့ပြောသလိုပဲငါလည်းအဲ့ဒီလိုဖြစ်တာပဲဒါကြောင့်မလို့တင်းတို့ဟာငါဒီလိုရုပ်ဆိုးတဲ့အမျိုးသမီးကိုငါကနန်းတော်ထဲခေါ်လာရင်တင်းတို့အားလုံးကဘာပြောကြမလဲဆိုတော့တရေတစ်ဖက်ဘလူးမကြီးကိုခေါ်လာတယ်ဆိုပြီးပြောမှကြလို့ငါအဲ့ဒီလိုဒီလိုဥပဒေမဲ့နဲ့ကြံဆောင်ပြီးမင်းတို့ကိုဒီငါရဲ့အုတ်ဆောင်ကောင်ကဖွဲ့ပြီးတော့မှငါကိုယ်တိုင်ဖွဲ့ပြီးတော့မှဒီအမျိုးသမီးရဲ့အတွေ့အထိကိုမင်းတို့ခံစားခိုင်းတာလို့ပြောတဲ့ခါကျတော့နောက်ဆုံးရှင်ပြည်မိဖုရားကြီးလောက်လိုက်တယ်ပေါ့မိဖုရားဖြစ်ဒီပင်စားပါပြီးတော့ဘိသိက်သွင်းပြီးမိဖုရားကြီးပြုတ်လိုက်တယ်အဲ့ဒါပင်စားပါပြီးရဲ့အမိပါတွေကိုလည်းပဲအမီလို့တဲ့လူကမိဖုရားကြီးဖြစ်သွားတဲ့ခါကျတော့သူမိဘတွေကလည်းစီစဉ်ဥစ္စာတွေပေးပြီးတော့ချမ်းသာတဲ့တကယ်တထေးစီကျွဲကြီးဖြစ်သွားပြီးတော့ပင်စားပါပြီးကိုအလွန်မြန်တိုးတဲ့အတွက်ကြောင့်အမျိုးသမီးဘယ်အမျိုးသမီးနဲ့မှဟိုသူက
ดีป้องเส้นสัจฉานะไม่หลุดออกไปเนี่ยเปซ่าปาปีเนี่ยกูไปซ้วนล้ําပြီးတော့ไอ้หลุနေတယ်ตะนี่တော့ไอ้นี่เปซ่าปาปีရဲ့အတွေ့အထိနေတဲ့ဒီရှင်ဘီရင်ကြီးဟာซ้วนล้ําနေတဲ့အတွက်ကြောင့်ဒီရှင်ဘီရင်ရဲ့မိဖုရားကြီးပေါ်မှာซ้วนล้ําနေတာကိုအခွင့်အကောင်းယူပြီးတော့အဲ့ဒီမှာပင်စပါဝန်အဲပင်စပါဝန်ဟာဒီနေ့တော့တကယ်တည်းဒီရှင်မြေနဲ့မိဖုရားကြီးတို့ကသူကအိမ့်မဲ့မဲ့တယ်ပေါ့အိမ့်မဲ့မဲ့တယ်ဆိုပြီးတော့နမိတ်ဖတ်တဲ့အဲသူကရှောက်တယ်နမိတ်ဖတ်တဲ့နမိတ်ဖတ်ဖို့ရတဲ့အိမ့်မဲ့ကိုသူကဘယ်လိုသွားရှင်မြေကိုရှောက်လာလဲရှင်မင်းကြီးတဲ့ညကအိမ့်မဲ့မဲ့ပါတယ်တဲ့ဒီပင်စပါဝန်ဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုအိမ့်မဲ့မဲ့လဲဆိုတော့သူကအိမ်မက်ဖတ်တတ်တဲ့ဒီပုံကူတွေကိုခေါ်ပြီးတော့ဒီဖတ်မက်တဲ့အိမ်မက်ကိုသူကပုံနာတွေကိုဖတ်ခိုင်းတယ်အဲ့ဒီဖတ်တတ်တဲ့ဒီပုံနာတွေကဘာပြောလဲဆိုတော့တပားကုန်သောဒီသူတို့ရဲ့အိမ်မက်ကိုဖတ်တတ်နေတဲ့ဒီတပားကုန်သောဒီအခြားခြားသောဒီမျိုးသမီးတွေကပေါ့အရှင်မင်းကြီးတဲ့မိဖုရားကြီးဟာကိုလုံးဖြူတဲ့ဆင်းရဲကြောကုန်းပေါ်မှာတက်နေတယ်လို့မြင်မက်တဲ့အဖြစ်ဟာအရှင်မင်းမြတ်တို့ရဲ့တည်ရမယ်ကိဘုရားနမိတ်ပဲတဲ့ကြောက်ကုန်းတက်မှနေပြီးတော့လာကိုသုံးသက်တယ်လို့မတ်တာကတော့အရှင်မင်းကိုရန်သူမင်းတွေကယူဆောင်ပြီးတော့တနည်းအားမှာတနည်းအားဖြင့်ပြောရင်တိုင်းပြည်ကိုသိမ်းပြီးတော့အရှင်မင်းကြီးမင်းနှပါကိုတနည်းအားကိုခေါ်ဆောင်သွားဖို့မတ်တာပဲလို့အဲ့ဒီလိုဒီအောင်နာရီကနမိတ်ဖတ်တဲ့သဘောမျိုးပေါ့အဲ့ဒီလိုဘေးရင်ကိုပြောတဲ့အခါကျတော့ဟာဒီလိုဆိုရင်တော့ဒီမိဖုရားကြီးကိုတတ်ဖို့လည်းမကောင်းဘူးဒီမိဖုရားကြီးကအမတန်မှလည်းတန်ဖို့ရှိတယ်ငါဆွဲလာနေတဲ့မိဖုရားကြီးဆိုတော့ကဲဒီလိုဆိုရင်တော့မကောင်းဘူးဆိုပြီးတော့မိဖုရားကြီးကိုဘာလုပ်လဲဆိုတော့မိဖုရားကြီးကိုတခါတည်းလေထဲထဲအစာအသောက်ဒီအဝတ်စံစားတွေနဲ့တခါတည်းညကြတော့အဲ့ဒီလေထဲမှာထည့်ပြီးတော့လေနဲ့တခါတည်းမိဖုရားကြီးကိုတင်ပြီးတော့ဒါလည်းမြစ်ထဲကမျောချလိုက်တယ်ပြောကြလိုက်တဲ့ခါကျတော့ဟိုးအောက်ဖက်မှာဒီမြေရဲ့အောက်ဖက်မှာရှိနေတဲ့မင်းတိုင်းပြည်တစ်ပြည်ရှိတယ်အဲ့ဒီတိုင်းပြည်ကဘာဝရိကလို့ခေါ်တယ်မင်းအဲ့ဒီမင်းကအဲ့ဒီမှာသူကရေကစားနေတယ်လေနဲ့ရေကစားတဲ့ခါကျတော့အဲ့ဒီနေရာကိုရောက်သွားတဲ့ခါကျတော့စစ်သူကြီးဘာဝရိကမင်းရဲ့စစ်သူကြီးကပထမဦးဆုံးဒီမြေဒီလေကိုမြင်တယ်လေကိုမြင်တဲ့ခါကျတော့အဲ့ဒီစစ်သူကြီးကပြောတယ်ဟာဒီလေကတော့ဒီလေကတော့သူကအရင်ဆုံးမြင်တဲ့အတွက်ကြောင့်ဒီလေကငါလေပဲဆိုပြီးတော့သူကအဲ့ဒီလိုပြောလိုက်တယ်။အဲ့ဒီခါမှာရှင်မင်းရဲ့လည်းပြောတယ်အေးမင်းကဒီလေကမင်းလေဆိုရင်အဲ့ဒီလေပေါ်မှာပါနေတဲ့ပစ္စည်းဥစ္စာဘန္နာကငါဥစ္စာပဲလို့အဲ့လိုပြောလိုက်တယ်။ဒါနဲ့ဆိုကြပါစို့လေကအနည်းနာရရတဲ့ခါကျတော့လေပေါ်မှာရှိနေတဲ့ပင်စပါပြီးုံမေးတော့သူကအမတန်ရုပ်ဆိုးတဲ့အတွက်ကြောင့်သူ့ကိုမေးတယ်တင်းဟာရက်ခိုက်ဘလူးမလားတင်းရက်ခိုက်ဘလူးမနဲ့တူတယ်တဲ့နာမည်ဘယ်လိုခေါ်လဲဆိုတော့မဟုတ်ဘူးကျမနာမည်ကပင်စပါပီလို့ခေါ်ပါတယ်ဆိုပြီးတော့ तू ကရေရေမောမောနဲ့ပြောတဲ့ခါကျတော့အဲ့ဒီဗကမင်းကြီးက तू တခါတော့ပင်စပါပီကိုမိဖုရားကြီးနော်ပင်စဗကမင်းရဲ့မိဖုရားကြီးပါလို့ तू ပြောလိုက်တဲ့ခါကျတော့ဩဘာဝရိကမင်းကလည်းဗကမင်းရဲ့မိဖုရားကြီးဆိုလို့ရှိရင်တော့နန်းတော်ခေါ်သွားမှာပဲဆိုပြီးတော့ तू ကအမတန်ကြော်ကြတယ်သူ့ရဲ့အတွေ့အထိတွေဟာဘယ်ယောက်ျားမဆိုဘူးတွေ့ထိလိုက်လို့ရှိရင်ဘယ်လိုပုံကူမျိုးမှမနေနိုင်လောက်အောင်ဖြစ်သွားတယ်ဆိုတာဒီဇဘူတဲ့ရောတစ်ကြုံလုံးမှာအမတန်ကြော်ကြားနေတဲ့မိဖုရားဖြစ်တဲ့ခကြောင့်ကဲကောင်းပြီပင်စပါပြီဘာရီဘာဝရိကမင်းကတခါလက်ကင်ပြီးတော့တခါနဲ့နန်းတော်ခေါ်သွားနန်းတော်ခေါ်သွားလိုက်နဲ့အဲ့ဒီသူ့လက်ကိုကင်လိုက်တာနဲ့တပြိုင်နက်ဘာဝရိကမင်းကလည်းဒီပင်စပါပြီရဲ့လက်ကိုကင်လိုက်တာနဲ့ဖတ်တာရာကလို့ခေါ်တဲ့အတွေ့အထိဟာတခါနဲ့ဘလုံးမလက်ကမလွတ်ချင်လောက်အောင်အမတန်နူးညံ့တဲ့ဒီအသားရည်နဲ့ထိလိုက်တဲ့အတွက်ကြောင့်ကဲကောင်းပြီအချာဒီပုဂ္ဂိုလ်တော့ငါမိဖုရားကိုမိဖုရားကြီးပြုမထားမယ်ဆိုပြီးတော့အချာမိမတွေကိုမိဖုရားအရာမထားပဲနဲ့ဒီမိဖုရားကြီးရဲ့အရာမှာဘာဝရိကမင်းကတခါတည်းသူအသက်ထက်ဆုံးပေါ့ချစ်သူဖြစ်ပေါင်းသင်းဆက်ဆံတယ်အဲ့ဒီဘာဝရိကမင်းရဲ့လက်ထက်မှာပဲပင်စပါပီယာမိဖုရားကောင်းကြီးဖြစ်တယ်လို့ကြားလဲကြားကောဥပကမင်းကတခါတည်းမခံနိုင်တော့ဘူးငါမိဖုရားကိုဒီကောင်ဒီဘာဝရိကမင်းကငါမိဖုရားကိုသူအပိုင်ယူသွားပြီဒါကြောင့်မလို့ဒီဘာဝရိကမင်းကိုပင်စပါပြီမိဖုရားကြီးကိုပြန်ပေးရင်ပေးမပေးရင်စစ်တိုက်မယ်ဆိုပြီးတော့တခါတည်းစစ်ကြင်ညာအဲ့ဒီမြစ်စိမ်မှာနန်းတော်ကြီးဆောက်ပြီးတော့ဒါဘာဝရိကမင်းကိုငါရဲ့မိဖုရားကိုပေးမလားဒါမှမဟုတ်ရင်မင်းတို့စစ်တိုက်မလားဆိုတော့တ
အကလည်းဟိုဘက်ကလည်းစစ်တိုင်းမယ်ဒီဘက်ကလည်းမိဖုရားတော့မပေးနိုင်ဘူးစစ်ပဲတိုင်းမယ်ဆိုပြီးတော့နှစ်ဦးနှစ်ဘက်စစ်စီဘူပါတွေနဲ့တခါတည်းအဲ့ဒီမြက်ကမ်းမားမှာရောက်လာတဲ့ခါကျတော့အဲ့ဒီမှာစစ်စီဘူပါမူမတ်တွေပညာရှိတွေအတွက်တဲ့ဩအမျိုးသမီးတယောက်ကိုအကြောင်းပြုပြီးတော့သိရမယ်ဆိုရင်ကိစ္စကတော့မသိတော့ဘူးတဲ့အဲ့ဒီမသိတော့တဲ့အတွက်ကြောင့်သူဟာရှေးဦးစွာဗကမင်းနဲ့ဗကမင်းရဲ့မိဖုရားဖြစ်မှုတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ကဗကမင်းနဲ့လည်းသက်ဆိုင်တယ်။နောက်တခါလင်းနဲ့မျောလာလို့လေရနေပြီးတော့ယူဆောင်ရတဲ့အတွက်ကြောင့်ဗာဝရိကမင်းကလည်းသူနဲ့လည်းသက်ဆိုင်တယ်။ဒါကြောင့်လို့ဒီမင်းနှစ်ပါးရံမဖြစ်အောင်ဟိုဘက်နန်းတော်မှာ9ရက်ဒီဘက်နန်းတော်မှာ9ရက်တိုင်းပြည်တစ်ပြည်မှာဟိုနန်းတော်ဒီနန်းတော်ဘက်မှာဟိုဘက်မှာ9ရက်ဒီဘက်နန်း9ရက်ကဲဆန်ကြစီဆိုပြီးတော့အဲ့ဒီလိုဆုံးပြလိုက်တဲ့အခါကျတော့မင်းနှစ်ပါးတဘောတူသွားတယ်ကောင်းပြီဒီဘက်မှာ9ရက်နေမယ်ဟိုဘက်မှာ9ရက်နေမယ်ဆိုပြီးတော့အဲ့လို9ရက်နေကြအဲ့လို9ရက်ဟိုဘက်မှာ9ရက်ဒီဘက်မှာ9ရက်ဒီပင်စပါဘီမိဖုရားနေတဲ့အခါကျတော့နောက်တစ်ချိန်မှာဒီပင်စပါဘီဟာဟိုဘက်ဒီဘက်မှာ9ရက်နေတဲ့အခါမှာနောက်ဆုံးနန်းတော်တနေ့တစ်ခုခုကိုသွားလို့ရှိရင်လှေနဲ့သွားရအောင်လှေနဲ့သွားတဲ့အခါမှာအဲ့ဒီလှေနဲ့သွားတဲ့အတွက်ကြောင့်အဲ့ဒီအမတန်လဲအသက်လဲကြီးပြီးခါကြီးရလဲကုန်းနေတဲ့တန်ငါငကုန်းလို့ခေါ်တဲ့ပုဂ္ဂိုလ်နဲ့မြင့်လယ်မှာသူကအဲ့ဒီလိုဖောက်ပြန်တယ်ဖောက်ပြန်တဲ့ခါကျတော့ဖောက်ပြန်တာကိုလည်းတွေ့ရောအဲ့ဒီမှာတခါတဲ့ပြဇပါပီရဲ့ဒီရုံမှမှုကိုဘုရားလောင်းဖြစ်တဲ့ပုဂ္ဂိုလ်ကငှက်မင်းလို့ခေါ်တဲ့ကုဏလငှက်မင်းကအဲ့ဒီတော့ကဗကအမည်ရှိတဲ့ဗာရဏသီမင်းဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ကုဏလငှက်မင်းကဗကအမည်ရှိတဲ့အာနဒီမင်းဖြစ်ခဲ့မှုတဲ့ဆိုတော့ဘုရားကမြတ်စွာဘုရားရှင်ကသူ့ရဲ့အတိတ်ဇာတ်ကြောင်းလေးကိုအဲ့ဒီလိုပြန်ပြောပြတယ်။ဘဂဒါသဘာဝရိကသသရိညောဣဇဒကာမနုကတတပရိယာအဝါစရိဝဒဝဒနုကတတကိံကံဝါပိအိဋ္ဌိနာတိစရိတတိညာဘဂဒါသရိညောဘဂမိလောဘာဝရိကသရိညောဘဂဘာဝရိကမိလောဣဇဏကာမ ानु ကတသာဆင်စစ်လင်အလိုသို့လိုက်ရသောအဝါစရိယုံမသောအချင်းရှိသောပရိယာမယသည်ဗထာသာ ानु ကတသာ ानु ခသတောင်းတ၍မိမိအလိုသို့လိုက်ရသောသူနှင့်တတ်တင်သူတော်ကအပပံယုံမသောအချင်းကိုအကာတိပြု၏ကံဝါအဘယ်မိသောအញ្ញံတပါးသောတမ်းပြီထိုယောက်ျားကိုလည်းအိဒီမိမတော်သည်နာဒီစရိမလွန်ကျူးပဲရှိရနည်းဆိုပြီးတော့အမျိုးသမီးတွေရဲ့အားနည်းချက်တွေကိုယဟန်သည်ဖြစ်တဲ့တကြတာကီဝင်မင်းသားတွေကိုအဲ့ဒီအမျိုးသမီးဟာဟိုဘက်ဒီဘက်မှာဒီလိုမင်းနေနဲ့ပျော်ပါရတာတောင်မှလန်းခွလတ်မှာတန်ငါသည်ဖြစ်တဲ့အမတန်မှအသက်လည်းကြီးတယ်ခါလည်းကုန်းကွာတဲ့ပုဂ္ဂိုလ်နဲ့ဖောက်ပြန်သေးတယ်ဆိုပြီးတော့အမျိုးသမီးတွေရဲ့အားနည်းချက်ကိုဒီရန်900ကိုဟောပြတဲ့ခါမှာရန်900ကစိတ်ထဲမှာအိုးတိုင်းပြည်မှာကြံနေခဲ့တဲ့အမျိုးသမီးတွေအဲ့ဒီအမျိုးသမီးတွေကိုသူတို့ရဲ့အမျိုးသမီးတွေကိုဆွဲလာတဲ့စိတ်တွေကိုအဲ့ဒီမှာတခါတည်းအမျိုးသမီးတွေမှာအိမ်အောင်ပြုခြင်းနဲ့စိတ်မရှိနိုင်တော့အောင်အဲ့ဒီအမျိုးသားတွေစိတ်ကုန်သွားအောင်ဘုရားရှင်ကတန်းတားနေတဲ့စိတ်တွေကိုအမျိုးသမီးတွေရဲ့အားနည်းချက်တွေကိုထောက်ခါထောက်ခါထောက်ခါပြပါဒါကြောင့်ဒီကနေ့တော့ဘုန်းကြီးများပင်စားပါပြီးရဲ့ဇာလန်းလေးပြောပြီးတော့မနေ့ပြန်ကြတော့ဆိုလို့ရှိရင်ပင်ကြီးယာနီမိဖုရားရဲ့ဇာလန်းလေးကိုခွန်ကြီးတို့ပြောပါအောင်မယ်အဲ့တော့ဒီဖုရားလေးကိုမြတ်စွာဘုရားဘာကြောင့်ဟောရတာလဲလို့မေးရင်အမျိုးသမီးတွေမကောင်းလို့ဟောတာလည်းမဟုတ်ဘူးအမျိုးသားတွေကောင်းနေလို့ဟောတာလည်းမဟုတ်ဘူးအမျိုးသမီးတွေကိုစွဲလန်းပြီးတော့မှအမျိုးသမီးတွေရဲ့အတွေ့အထိတွေကိုစွဲလန်းပြီးတော့မှဒီရန်သက်900ဟာလူတွဲလို့တဲ့စိတ်တွေနဲ့မပျော်ပဲနဲ့တရားတွေပါလေအာမကောင်းကောင်းအာမထုံနိုင်မဲနဲ့မပျော်မွေ့ပဲနဲ့ဖြစ်နေတဲ့အတွက်ကြောင့်တရားတွေအာထုံနိုင်အောင်ဆိုတော့စွဲလန်းတဲ့စိတ်တွေကိုပယ်ပြောက်သွားအောင်အမျိုးသမီးတွေကိုစွဲလန်းနေတဲ့စိတ်တွေကိုပယ်ပြောက်အောင်လို့ဆိုပြီးတော့ဘုရားရှင်ဟောကြားနေတာဖြစ်ပါတယ်ဒီတရားတော်တွေကလည်းမြတ်စွာဘုရားရှင်ဟောရတာဟောခြင်းလို့ဟောတာမဟုတ်ပဲနဲ့အမျိုးသမီးတွေမကောင်းလို့အမျိုးသားတွေကောင်းလို့ဒီလိုခွဲခြားမှုမဟုတ်ပဲနဲ့အားနည်းချက်တွေကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်တွေဟာအမျိုးသားတွေဟာများသောအားဖြင့်တော့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အားနည်းမှုတွေရှိတယ်။ယောက်ျားကြီးတွေပြောမယ်ဆိုလို့ရှိရင်တော့အမတန်မှကာရစိတ်တတ်တွေခိုင်းပါတယ်ဆိုပြီးတော့ဖြစ်တဲ့
ယောက်ျားကြီးတွေဟာယောက်ျားအရင်မကြီးတွေဟာဖះအလောင်းလို့ခေါ်တဲ့ပုံကိုယ်တွေတောင်ဒီအမျိုးသမီးတွေနဲ့တွေ့ရင်စိတ်ဓာတ်တွေပေါက်ပြန်သွားတယ်ဆိုတာဟာအမျိုးသမီးတွေရဲ့အတွေ့အကြုံအတွေ့အထိကိုခံရတယ်အမျိုးသမီးတွေရဲ့အတန်းအမျိုးသမီးတွေရဲ့အဆင်းအမျိုးသမီးတွေရဲ့အရာသာအတွေ့အထိတွေကိုဒီအာယုံ၅ပါးကာမဂုဏ်များတွေဟာအမတန်ဆွဲလန်းမှုစရာတွေကောင်းတယ်ဆိုတဲ့အကြောင်းကိုဘုရားရှင်သူကိုယ်တိုင်တွေ့ခဲ့တဲ့အတွေ့အကြုံဟောပြတာဖြစ်ပါတယ်ဒါကြောင့်ဒီတရားတော်တွေဟာအဓိကဖြစ်ဒီသက်စွာဘုရားရှင်ဟောခြင်းရဲ့အကြောင်းကတော့တရားရဖို့ရန်အတွက်ဒီနော်ကာမဂုဏ်တရားတွေရဲ့အဖြစ်ကိုသိတာနဲ့ဟောပါတယ်ဟောတဲ့အဖြစ်ကြောင့်အလုံးသောတရားကမအပေါင်းသူတော်ကောင်းတို့ဟာဘုရားရှင်ရဲ့သဗ္ဗညုတဉာဏ်ကိုအာယုံပြုပြီးတော့တချို့ယောက်ျားတွေပြောကြတယ်အမရိယောက်ျားတွေမိန်းမတွေကိုတိတ်ပြီးတော့မထင်မဲ့မြင်ပြတဲ့ယောက်ျားတွေရှိတယ်အဲ့ဒီမထင်မဲ့မြင်ပြတဲ့ယောက်ျားတွေဟာအမျိုးသမီးတွေနဲ့ပတ်သက်လို့အမတန်ရှုံချပြီးတော့ကဲရကြတယ်ဆိုလို့ရှိရင်အဲ့ဒီယောက်ျားတွေများသောအားဖြင့်အမျိုးသမီးတွေရဲ့ဒီဖန်ဆင်းမှုလို့ခေါ်တဲ့အမျိုးသမီးတွေရဲ့ဒီအာယုံ၅ပါးကာမဂုဏ်တရားကမလွတ်နိုင်တဲ့ယောက်ျားကြီးတွေသာလည်းများသောအားဖြင့်ဖြစ်ပါတယ်နော်ဒါကြောင့်ယောက်ျားပဲဆိုပေမဲ့လည်းတတိမမှုခုမမြင်ဆိုသလိုတတိတရားတွေလက်ကင်ထားမှသာလင်ဒီတတိတရားတွေနဲ့အတူဓမ္မလို့ခေါ်တဲ့အသိဉာဏ်တွေဖွံ့ဖြိုးတိုးတက်လာမှဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ကယဟန်သည်ဖြစ်တဲ့တာကီဝင်မင်းသား900ကိုကုဏာလအိုင်ကိုခေါ်သွားပြီးတော့သူ့ရဲ့ရှစ်ပြည့်ဟောင်းအောင်မေပွဲလို့ခေါ်တဲ့ကုဏာလဇက်ကြီးကိုမြတ်စွာဘုရားရှင်ရှေးရှေးဝေးဝေးဟောပြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့တရားနာခံဖြစ်ကြတဲ့တရားကမပေါ့သူတော်ကောင်းတို့ဟာဒီကနေ့ကိုယ့်ရဲ့အားနည်းချက်တွေရှိရင်ဒီအားနည်းချက်တွေကိုပယ်ဖီးအားနည်းချက်တွေမဖြစ်လာစေဘဲနဲ့မိမိတို့ရဲ့အားနည်းချက်တွေကတော့ဓာရီပဲမိမိတို့ရဲ့အာသာချက်တွေကဓာရီပဲလို့မိမိတို့ရဲ့အာနေချက်အာသာချက်များကိုတန်ဝေကတရားပွားနိုင်ကြပါစေယူနိုင်ကြပါစေမိမိတို့တဏ္ဍာမှာမရှိဘူးဆိုရင်လည်းသူတော်တဏ္ဍာမှာရှိနေတဲ့အာနေချက်များကိုတန်ဝေကယူပြီးတော့နောက်ဆုံးကုသိုလ်တရားများစီးပူးနိုင်ကြပါစေလို့ဘုန်းကြီးများဒီကနေ့ဆုတောင်းမေတ္တာပို့ရင်းနဲ့ဘဝတုတ္တပမင်္ဂလာနဲ့ဤကုန်ချုပ်ပါမယ်အလုံးသောတရားနာပရိသပေါင်းသူတော်ကောင်းတို့ကိုယ်ဤဉာဏ်မှချင်းစိတ်ချမ်းသာခြင်းကောင်းသောလောကဆန္ဒများနဲ့လည်းပြည့်ကြပါစေ။ဘုန်းကြီးများဒီတရားဟောပြီးလို့ရှိရင်တော့နောက်တစ်ခါအမျိုးသားတွေရဲ့ရုံမှမှုအမျိုးသားတွေရဲ့ရဲစက်မှုအမျိုးသားတွေဟာအမျိုးသမီးတွေပေါ်မှာအမတန်အနိုင်ထက်ပြုပြီးတော့သစ္စာမရှိပုံတွေကိုလည်းဘုန်းကြီးတို့နောက်တစ်ချိန်ဒီလိုဒီဇက်လန်းတွေပြီးသွားလို့ရှိရင်ဘုန်းကြီးတို့ဟောကြမှာဖြစ်ပါတယ်။ဒါကြောင့်မလို့အာလောနောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကိုယ်ကြီးချမ်းမြင့်စိတ်ချမ်းသာခြင်းများနဲ့ပြေဇောနိုင်ကြပါစေကုန်တည်းဘောဝတုတ္တပမင်္ဂလံရခန္တုတ္တပဒေဝတာတဘာဗုဒ္ဓ ानु ဘာဝေနတရာသူခိဘွန္တုတေဘောဝတုတ္တပမင်္ဂလံရခန္တုတ္တပဒေဝတာတဘာဓမ္မ ानु ဘာဝေနတရာသူခိဘွန္တုတေဘောဝတုတ္တပမင်္ဂလံရခန္တုတ္တပဒေဝတာတဘာသံဃာ ानु ဘာဝေနတရာသူခိဘွန္တုတေတဘာမင်္ဂလံခတ်သိမ်းသောပြစ္ဆုတ်ပန်တန္တရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဘဝတုဖြစ်ပါစေတည်းသဗ္ဗဒေဝတာခသေကုံသောနမျက်နာကောင်းနာပေါင်းတို့သည်ရခန္တုအစဉ်ဆောင်ရှောက်ကြပါစေကုန်တည်းသဗ္ဗဗုဒ္ဓ ानु ဘဝေနသခသေကုံသောဘုရားရှင်တို့ဤကုံသောအ ानु ဘောတော်ကြောင့်၎င်းသဗ္ဗဓမ္မ ानु ဘဝေနသခသေကုံသောတရားတော်တို့ဤကုံသောအ ानु ဘောတော်ကြောင့်၎င်းသဗ္ဗသံဃ ानु ဘဝေနသခသေကုံသောသံဃာတော်တို့ဤကုံသောအ ानु ဘောတော်ကြောင့်၎င်းတေတုံမကံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နင်တော်၏ကဘာသူကဘာသာပေါင်းသူတော်ကောင်းတို့အားသရာခခသိသုခီကိုစိတ်နှင့်ဖြာကြမှချမ်းသာခြင်းရှိကြကုန်သည်ဘဝတုဖြစ်ကြပါစေကုန်တည်း